ကျွန်တော်နှစ်ပထမဦးဆုံးရင်ခုန်တန်းလူတယောက်ရဲ့ဘဝမှာငယ်ချစ်ဦးဆိုတာရှိခဲ့ပြီးအဲ့ငယ်ချစ်ဦးကိုဖွဲ့နှွယ်ခွင့်ရတယ်ဆိုရင်ကျွန်တော်လည်းပြောပြစီငယ်ချစ်ဦးဆိုတာလူတိုင်းမှာရှိတတ်တဲ့အရာပါယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ငယ်ချစ်ဦးဆိုတာရှိတတ်ကြပါတယ်ဒီကိစ္စဟာယူသားဖို့လိုတဲ့အတွက်ကျွန်တော်စိတ်ထဲမှာချမ်းမထားမှဖြစ်မဲ့အရာမျိုးပါငယ်ချစ်ဦးเจ้าကိုပြောရတာဟာကို့မှာကားကပတ်စံမကြမ်းတော့လို့ကားစပယ်ယာကိုအနားကပ်ပြီးကျွန်တော်ကားကမပါလို့ပါခမားလို့ပြောတာတော့ရှက်ဖို့မကောင်းပါဘူးမိန်းကလေးတွေဆိုရင်လည်းအပေါင်းအသင်းတွေရှိမှဒါမှမဟုတ်ရုံးကလှုပ်ဖို့ကိုင်ဘက်တွေရှိမှဘဲဥကျော်တစ်မျိုးပဲပါတဲ့ထမင်းချိုင်ကိုဖွင့်ဖို့ရှက်နေတာတော့တုံလို့စရာမရှိပါဘူးဒါပေမဲ့လူတွေဟာငယ်ချစ်ဦးဆိုတာနဲ့ပတ်သက်ရင်ရှက်တတ်ကြတယ်ညာကြတယ်လိန်ကြတယ်လျှို့ဝှက်ကြတယ်အမိခံထားတတ်ကြတယ်ကြုံရင်မပြောချင်ကြဘူးတနည်းအားဖြင့်တော့ပြောချင်စရာမကောင်းတာလည်းဖြစ်ပါလိမ့်မယ်ထားပါတော့ဗျာဆီယာမကိုမရတဲ့စာတစ်ပိုက်ကိုမေးတဲ့ရင်ခုန်တန်နဲ့ကိုငယ်ချစ်ဦးကကို့လှဲကြည့်တဲ့ရင်ခုန်တန်တူနိုင်ပါသလားကိုခိုစီးလာတဲ့ကားပေါ်ကပြုတ်ကျသွားတဲ့ရင်ခုန်တန်နဲ့ငယ်ချစ်ဦးရဲ့နေပါဖြစ်နေတာလဲဆိုတဲ့ရင်ခုန်တန်နဲ့တူသလားတိမ့်ထီပေါက်တာကို့အိမ်မီးလောင်တာမင်္ဂလာဆောင်တာတစ္ဆာဖောက်ခံရတာကိုအမျက်နှိုးဆုံးပစ္စည်းပျောက်သွားတာလှေကားပေါ်ကပြုတ်ကျတာစသည်ရင်ခုန်တန်တွေဟာဘယ်ကစပါသလဲကျွန်တော်ရိုးရိုးကလေးမေးတာပါဒိတ်ခနဲ့ရင်ခုန်တဲ့ရင်ခုန်တန်ကိုဘယ်သူကစပေးသလဲခင်ဗျားတို့အားလုံးညာနိုင်ပါတယ်ဒါပေမဲ့ကျွန်တော်ဝန်ခံတာကိုလည်းအပြစ်မဆိုကြပါနဲ့ကျွန်တော်14နှစ်သားအရွယ်1980ခုနှစ်မှာအဲ့ဒီခင်ဗျားတို့ကြားပြီးသားဒိတ်ခနဲ့ရင်ခုန်တန်ကိုကျွန်တော်ကြားခဲ့ပါတယ်အဲ့ဒီအတန်လောက်ကြီးကျယ်တဲ့ခမ်းနားတဲ့မက်လောက်ဆရာရှိတဲ့အတန်မျိုးကျွန်တော်တခါမှမကြားဘူးပါဘူးကျွန်တော်အတွက်သက်ရှိတက်မဲ့ဩဃာသလောကကြီးတစ်ခုလုံးကိုချစ်တက်အောင်ခင်တက်အောင်စိတ်ဝင်စားအောင်အဲ့ဒီဒိတ်ခနဲ့ရင်ခုန်တဲ့တန်ကပဲအဆဆဥဆောင်အစပြုပြီးတင်ပေးသွားတာပါကျွန်တော်ဟာအခုဆိုရင်နေဝင်ချိန်တိမ်သားအဖြူနောက်ခံမှာငှက်ကလေးတွေပြန်သွားရင်လွမ်းတက်တယ်ကိုသိကြတဲ့သချင်းကိုစောင်းမနဲ့ခင်းတွေမှာအဝေးကကြားရရင်လွမ်းတက်တယ်နှင်းစီပန်းတွေကိုအထွေးလိုက်မြင်ရရင်လွမ်းတက်တယ်ခီးသွားတော့ယထာဘောကနေစိမ့်နေတဲ့လေကွင်းအဝေးကတဲအိမ်လေးတွေကိုမြင်ရင်လွမ်းတက်တယ်တစ်ပင်ကြီးတွေကြားမဟုတ်ပဲလားပြင်းညကိုလွတ်လွတ်ကျွတ်ကျွတ်ကြည့်ခွင့်ရရင်ရင်ခုန်တယ်ကိုသိဖက်ချင်တဲ့စာအုပ်ကိုရလာရင်ရင်ခုန်တယ်ဂျင်းမောင်းမီဝစ်ပြီးကိုယ့်ရင်ရှိကကော့တော့နဲ့ရှောက်သွားတဲ့ကောင်မလေးမျိုးတွေ့ရင်ရင်ထဲမှာရင်နဲ့ညူညူကြီးရပြီးနှလုံးသားကိုစို့နေအောင်လွမ်းတက်တယ်အဲ့ဒါတွေအားလုံးကရီစားဦးစီကလာတာပါရီစားဦးဆိုတာကလည်းနှစ်မျိုးကွဲနေတယ်ခမပထမတစ်မျိုးကရီစားဦးဆိုတာသူတို့နဲ့ရီစားစားဖြစ်တဲ့သူလို့ပြောကြတယ်အထူးသဖြင့်ဒီစကားမျိုးမိန်းကလေးတွေပြောများပါတယ်နောက်တစ်မျိုးကတော့ရီစားဦးဆိုတာသူတို့ရင်စခုန်တဲ့သူလို့ပြောကြတယ်အမှန်တော့ရီစားဦးဆိုတာရင်ခုန်တန်ကိုစသိစေတဲ့ဆန့်ကျင်ဘက်လိမ့်မှာပဲအဲ့လိုရင်ခုန်တန်စပေးတဲ့သူနဲ့ရီစားဖြစ်တာမဖြစ်တာအပထားဆန့်ကျင်ဘက်တယောက်ကိုစတာရတတ်တဲ့ရင်ခုန်တန်ကိုသူကပေးတာမို့သူ့ကိုပဲရီစားဦးလို့သတ်မှတ်တင်တယ်ကို့ကိုစရင်ခုန်တန်ပေးသူနဲ့ကိုရီစားပါဖြစ်ရရင်တော့အကောင်းဆုံးပေါ့ခင်ဗျာတောဝက်သားကိုပုံးရည်ကြီးနဲ့ချက်ပြီးဘီးစစ်စစ်နဲ့မြည်ရတယ်လို့ပဲလို့ကျွန်တော်မိတ်ဆွေတယောက်ကပြောခဲ့ဘူးတယ်ကျွန်တော်ကတော့အဲ့လောက်ကံမထူးခဲ့ဘူးပါဘူးကျွန်တော်ဘဝမှာတော့သူ့စီရရတဲ့ဒိတ်ခနဲ့ရင်ခုန်တန်းဟာတော်တော်ရေးကြီးခဲ့ပါတယ်ကလေးတယောက်ဘဝနဲ့လူကြီးတယောက်ဘဝကိုပြောင်းပေးနိုင်တဲ့အထီကိုအရေးကြီးခဲ့တယ်ကျွန်တော်စိတ်ထင်တော့လူကြီးစိတ်ဝင်နေကြီးကောင်ဝင်နေဆိုတာဒိတ်ခနဲ့ရင်ခုန်တန်းရပြီးမှဖြစ်တယ်လို့ထင်တာပဲဟုတ်မဟုတ်တော့ကို့ဆရာဘဝကိုပဲပြန်စဉ်းစားကြည့်ပေါ့ကျွန်တော်14နှစ်သားကျော်တော့အမေကဟဲ့ကောင်လေးနင်လူကြီးဖြစ်ပြီနော်ဘာမှတ်နေတယ်လဲလို့အချိန်ချင်းပြောခဲ့ပေမဲ့ကျွန်တော်ကတော့ဂွေလိန်တုံးစစ်တိုက်တန်းကစားတုံးဘောင်နဲ့စစ်တိုက်တုံးတရေကွင်းပစ်တုံးတာတေကြီးနဲ့မက်စိန်ရင်ကစားတုံးမိန်းကလေးတွေနဲ့ကလမစီနင်းတုံးပါပဲအမေပြောတာကိုကျွန်တော်သဘောမပေါက်ခဲ့ဘူးဒါတွေလောက်တာကိုလည်းရှက်စရာလို့ကိုမထင်မိပါဘူးဒီလိုနဲ့မိုးတွေအုံပြီးအားနဲ့မရွာပဲ
ဖြည်းကလေးရွာတဲ့မနက်9နာရီလောက်မှာကျွန်တော်ချက်စင်ထီကလေးစောင်းပြီးချိန်ကလေးဆွဲမုံဟင်းကားထုတ်ဝယ်တော့ကျွန်တော်တို့ရဲ့ဘေးတအိမ်ကျော်အတိုက်ကလေးကိုလူငါးတွေပြောင်းလာကြတယ်။လော်ရီကားကြီးဖင်ထိုးပြီးမိုးအုံတဲတဲကြားထဲမှာပစ္စည်းတွေချကြတာပါ။ကျွန်တော်တို့ဖို့တော့ထူးဆန်းတဲ့မြင်ကွင်းပေါ့။ကျွန်တော်တို့14နှစ်သားအရွယ်1980ခုနှစ်လောက်တုန်းကအိမ်ငားတာတို့အိမ်ပြောင်းတာတို့ဆိုတာတော်တော်တွေ့ရမြင်ရခဲ့တဲ့မြင်ကွင်းမျိုးပါ။ကားပေါ်ကနေအရေးတကြီးတဲမချနေကြတဲ့ပစ္စည်းတွေကလည်းကျွန်တော်အတွက်ကတော့အထူးဆန်းတွေပါ။ဘီရိုကြီးတွေဆိုဖာကလပ်ထိုင်တွေပိုလုံးကရင်ကြီးတွေကျွန်တော်ကဘာကြောင့်အသေးစိတ်မြင်ရတယ်လဲဆိုတော့သူတို့ပြောင်းလာတဲ့အိမ်ဘေးကျွန်တော်တို့စော့နေကြလမ်းကြားကလေးကနေပြီးမှမွေးကားသွားဝယ်တာကိုမွေးကားဝယ်ပြန်လာတော့ကျွန်တော်ကထမင်းချမ်းခင်းနဲ့မွေးကားကိုရောဆိုင်တိုက်ပုလေးကိုလူတွေမိုးရီကြီးတဲ့ပြောင်းလာတဲ့အမေအဲ့ဒါနေနဲ့ပါဆိုင်တယ်လေရဲဝင်ကြည်စမ်းမဝင်းတင်ကလည်း3ပွဲဝယ်တာကျက်တုံဦးကတစ်လုံးနဲ့ကလေးလွှင့်ရင်လွတ်တယ်လို့ပဲမပြောလိုက်ချင်ဘူးဟဲ့ရဲဝင်ဟိုကျွေးငားမှုရောဖလန်နေနဲ့ချုပ်ထားတဲ့ကျွန်တော်အနှွေးအင်ဂျီအိတ်ထဲမှာဝင့်နေတဲ့10ပြားစိတ်4စိတ်နဲ့9ပြားစိတ်2စိတ်ကိုထုတ်ပေးလိုက်ရတယ်အမေကတော့ကျက်တုံဦးတွေနဲ့ရန်ဖြစ်နေတော့မှပဲကျွန်တော်မစူပေမဲ့ကျွန်တော်အပြစ်ဆိုတာကျွန်တော်သိပါတယ်ကျွန်တော်ကကျက်တုံဦးထဲ့နော်လို့သတိမပေးပဲအိမ်ပြောင်းတာကိုငီးကြည့်နေတာ哦အဲ့ဒီကပြီးတော့နောက်နေ့တွေမှာကျွန်တော်ဒီကိစ္စကိုမေ့နေတာသိကြပါတယ်မေ့ဆိုကြောင်းတက်ချိန်မှာကြောင်းတက်ရစာချက်ချိန်မှာကြက်ရကစားချိန်လေးမှာလူကစားရနေကိုဒီအိမ်ကိုလူတွေပြောင်းလာပြီဆိုကြတဲ့ကကျွန်တော်တို့ကကစားနေကြလမ်းကြားကလေးကိုလည်းမရောက်ဖြစ်တော့တငယ်ချင်းတွေတိုင်ပင်ထားတာတော့မဟုတ်ပါဘူးဒါပေမဲ့လူရောက်လာပြီဆိုကြတဲ့ကအဲ့နားမှာအရင်တုန်းကလိုအော်ဟစ်ဆူညံပြီးသွားကစားလို့မရတော့ဘူးဆိုတာအားလုံးကအလူလူသိနေကြတာပါပဲအဲ့ဒီအနီးတစ်ဝိုက်ကိုရောက်ပြီမဲ့အဲ့ဒီနားကိုတော့ရောင်လို့တောင်ဘယ်သူမှမသွားကြတော့ဘူးသူတို့ပြောင်းပြီးတပတ်10ရက်လောက်အကြာမှာကြားရတဲ့သတင်းကလည်းမကောင်းရက်ွက်ထဲကကျွန်တော်တို့ကြောက်ရတဲ့ကိုင်းငွေကြီးတို့ကိုဝင်းစိုးတို့အဲ့အိမ်သားမှာဂီတာသွားခောက်တာကိုရက်ွက်ကောင်စီကိုတိုင်နေဆိုပဲအဲ့အိမ်မှာတိတ်လာတဲ့ကောင်မလေးတယောက်ရှိပြီးတိတ်ဆိုးတဲ့အမေနဲ့အဖေရှိဆိုပဲဒီသတင်းကတော့မနဲ့မိုးလင်းကစုံရွက်နဲ့ချင်မောင်းရွက်ရောင်းတဲ့မိမကြီးတွေနေကင်းဘက်တန်းလာတုတ်တဲ့အပြူကြီးတွေနဲ့မုတ်ကျွဲတဲ့မုတ်အုံနောက်မုတ်ပိုင်းတောင်ရောင်းတဲ့မိမကြီးတွေစီရတဲ့သတင်းမှာကျွန်တော်ကကြောက်ရတဲ့အကူကာလာသားကြီးတွေတောင်မှကြောက်ရတဲ့နေရာဆိုတော့အဖေနဲ့အမေကပြောစရာမလိုပဲကျွန်တော်တို့လည်းအိမ်ကိုအလိုလိုကြောက်သွားခဲ့တာအမှန်ပါပဲဒီလိုကြောက်လေလေအဲ့ဒီအိမ်ရှိရောက်ရင်ခိုးကြည့်လေလေလောက်တော့ရှိတာပေါ့ဗျာဒါပေမဲ့အဲ့အိမ်ရှိရဖြတ်တုံခဏပါပြီးရင်မိသွားတာပါပဲဒီနေ့တော့ကျွန်တော်အဲ့တိုက်ဖူအိမ်ကလေးနဘေးရလမ်းကိုဖျက်ရှောင်ရင်အမတ်တမဲ့လှမ်းကြည့်လိုက်တော့မိန်းကလေးတယောက်ဆိုဖာပေါ်မှာထိုင်ပြီးဇီးလုတ်စားနေတာတွေ့တယ်ခင်ဗျအသက်ကတော့ကျွန်တော်ထက်4-5နှစ်ကြီးမှာပါကျွန်တော်တစ်ချက်တန့်ပြီးရက်ကြည့်နေတာကိုသတိထားမိပုံရပြီးကျွန်တော်မော့ကြည့်တယ်ပြီးတော့ဘာမှလည်းမပြောပါဘူးခေါင်းပြန်ငုပ်စားအုပ်ကိုဆက်ဖက်ပြီးဇီးလုတ်ဆက်စားတာပါပဲကျွန်တော်လည်းလန့်ဖြန့်ပြီးထွက်လာခဲ့တယ်ကျွန်တော်လန့်လာဒီလိုပါပဲအဲ့ဒီမှာစကက်အတိုးလေးကိုထားတာကိုခြေသလုံးသားလေးကိုဝင်းပြီးဖွေးနေတာပဲပေါင်ပေါ်မှာတင်ထားတဲ့စားအုပ်ကိုငုံဖက်ရင်သူကဇီးလုတ်စားနေတာပါပြောရအောင်မယ်ကိုဆရာကြီးကျွန်တော်တို့လူငယ်ချင်း1980ဝန်းကျင်တုန်းကမိန်းကလေးစကတ်ဝတ်တယ်ဆိုတာကျွန်တော်တို့ပတ်ဝန်းကျင်မှာတော်တော်ရှားပါတယ်ဝတ်မယ်ဆိုရင်လည်း9-10နှစ်လောက်ထိပဲဒီတော့စကတ်ဆိုတာဟာကလေးတွေဝတ်တဲ့ပစ္စည်းလိုပဲကျွန်တော်တို့နားလည်ထားတာအခု16နှစ်အရွယ်ရှိတဲ့မိန်းကလေးတယောက်ကစကတ်အတူလေးဝတ်ထားတာမြင်တော့ကျွန်တော်အယမ်းအံ့ဩသွားတာပါပြီးတော့အဲ့ဒီအမရဲ့ခြေသလုံးသားဖွေးဖွေးလေးတွေကိုကျွန်တော်ကသွားကြည့်မိသေးတာ哦သူကကျွန်တော်ကိုတစ်ချက်ပဲမောကြည့်ပြီးဘာမှမဖြစ်တယ်လို့စာအုပ်ပြန်ဖတ်နေပေမဲ့ကျွန်တော်တုန်လှုပ်ပြီးလစ်ခဲ့တာပါအဲ့မြင်ကွင်းကအခုထိဆွဲနေတယ်ဆိုရင်တော့ကိုယ့်ဆရာယုံမှမလားမသိဘူးအဲ့ဒီကလေးကကျွန်တော်တို့အရင်အမြဲကစားနေတဲ့တိုက်ပုကလေးနှစ်ဘေးကလမ်းကြားဟာကျွန်တော်အကြောက်ဆုံးနေရာတစ်ခုဖြစ်သွားပြီးကျွန်တော်အသွားခြင်းဆုံးနေရာတစ်ခုလည်းဖြစ်သွားခဲ့တယ်ကျွန်တော်အဲ့ဒီအကြောင်းကိုတယောက်ယောက်ကိုပြောပြခြင်းတယ်ပြောပြဖို့လေကြောက်နေတယ်ရှက်နေတယ်ဘာကိုကြောက်ပြီးဘာကိုရှက်နေတာလဲဆိုတာလေကျွန်တော်မသိဘူးဘယ်သူကိုပြောပြမှန်းမသိတော့ဒီအကြောင်းကိုပဲကျွန်တော်ချင်းချင်းတွေးနေမိတာပါပဲနောက်ပြီးတော့အဲ့ဒီတိုက်ပုကလေးနှစ်ဘေးကလမ်းကြားကိုအကြောင်းအရာမရှိပဲကျွန်တော်စိတ်ကူးနဲ့ကျွန်တော်မသွားဝင်ဘူးအမေကမုံရင်းကဝယ်ခိုင်းတာဒေါ်စရင်ဆိုင်ကိုခိုင်းတာမျိုးကြုံရင်ကျွန်တော်မှအမောတကုန်းနဲ့မေးရတယ်
အမေကျွန်တော်အင်းရှိရသွားမလားနောက်ဖေးလမ်းကျသွားမလားအမေကကျွန်တော်ကိုနားမလဲတယ်လို့တစ်ချက်ကြည့်တယ်မလိုအပ်တဲ့မိကွန်းမှန်းလဲကျွန်တော်သိပါတယ်ဒါပေမဲ့မိမိတာလည်းအမှန်ပဲနေမှာဖြစ်နေရလဲရဲဝင်သွားခြင်းတဲ့ဘက်ကသွားကျွန်တော်ဘဝမှာအဲ့ဒီလမ်းကြားကလေးတွေကိုသွားရတာတော့တုံ့လှုပ်ဖို့ကောင်းတာမရှိတော့ပါဘူးအဲ့ဒီလမ်းကြားကလေးကိုရှောက်ရရင်ကျွန်တော်ကိုဟာပေါ်ရှက်ပြီးတခုခုကပြီးထွန်းလာတယ်လို့ခံစားရတယ်ခြေထောက်တွေကလည်းမြေကြီးနဲ့မထိတယ်လို့ပဲလမ်းကြားကလေးကတိတ်မရှိပါဘူးအိမ်တအိမ်ရဲ့အလျားပေ60နီးပါးပါဒီနေ့တော့ကျွန်တော်အဲ့လမ်းကြားလေးတွေကိုကြောက်ကြောက်နဲ့ဖြတ်သွားတော့ဟေ့ဆိုတဲ့အခေါ်အသံတကွန်းကိုကြားလိုက်ရတော့ကျွန်တော်နှစ်ထင်ကိုတင်းပုံးနဲ့နှက်လိုက်တယ်လို့ပါပဲဒီကုလုံးအေးဆက်ပြီးကျွန်တော်ကြောင်ငေးကြည့်နေမိတယ်မင်းစည်းဆိုင်သွားမလို့မဟုတ်လားကျွန်တော်ခေါင်းကြီးလိုက်မိသလားခေါင်းခါလိုက်မိသလားဆိုတာအခုပြန်စဉ်းစားတဲ့အချိန်အထိကိုမမှတ်မိပါဘူးအဲ့ဒါဆိုရင်တို့အတွက်ဒေးဗစ်ချန်နဲ့ထုတ်ဝဲခဲ့မယမ်းပြားနော်ကျွန်တော်လက်ထဲကိုအကျွေငါးမှုစေးရောက်ကြတဲ့ကကျွန်တော်လစ်တော့တာပဲဒေါ်စင်ရင်ဆိုင်ရောက်တော့မောနေတယ်ဒေးဗစ်ချန်နဲ့ထုတ်ဖြုတ်ပြီးအဲ့ဒီကိုပြန်ပြေးလာခဲ့တယ်အမေဝယ်ခိုင်းတဲ့ဘေးဥပါတဘာလေးဝင်ရရသားနဲ့ကျွန်တော်ဘာကြောင့်မှမသိဘူးဒေးဗစ်ချန်ပဲဝင်မိတယ်ပြန်ပြီးတော့ကျွန်တော်စီကမယမ်းပြားထုတ်တွေကိုလှမ်းယူရင်းမမကပြုံးပြပါတယ်ငါလက်သေးနီစိုးနေတာကွာလို့လဲသူကပြောတယ်ပြီးတော့ကျွန်တော်ကိုပြုံးပြခေါင်းငိမ့်ပြီးထွက်သွားပါတယ်ကျွန်တော်တော်တော်ကြာကြာရက်နေမိတယ်အိမ်လဲပြန်ရောက်ရောအမေကစီးခောက်တော့တာပဲဟင်ထမင်းအိုးမကြခင်ဘဲဥပါပြုတ်ထည့်ဖို့ဝယ်ခိုင်းလိုက်တာအခုထမင်းအိုးကြတဲ့အထိရောက်မလာဘူးဘယ်သွားကမြင်းကျော်ဆွဲနေတယ်လဲဟဲ့ကိုဆရာကြီးကျွန်တော်အမေကခေါင်းကိုခောက်တဲ့နေရာမှာတော့ expect ခမအမေခောက်လိုက်ရင်ကျွန်တော်နားထဲမှာဖះကခေါင်းလောင်းထုတ်လိုက်တယ်လို့မြည်သွားလေးရှိတယ်ဒါပေမဲ့အဲ့ဒီနေရာတော့ဘာသာမှမကြောက်ဘူးနားလည်းမနာဘူးခမကျွန်တော်စိတ်ထဲမှာကြည်နဲ့နေတာပဲရှိတယ်အဲ့ဒီလိုဖြစ်ပြီးတဲ့အချိန်မှာအဲ့ဒီမမရဲ့သတင်းကလည်းတော်တော်လေးကြီးနေပြီခမကျွန်တော်တို့တဲ့အသက်ကြီးတဲ့အကိုကာလသားတွေထိုင်နေကြဖြစ်တဲ့ကင်းနယ်လက်ဖက်ရည်ဆိုင်စပိန်ညက်ဆိုင်နဲ့အုတ်ခုံတွေပေါ်မှာလဲသူ့အကြောင်းကိုပဲပြောကြတယ်လှတယ်ချောတယ်ရက်ဆက်တယ်သူနေပုံထိုင်ပုံကဒီကယောက်ျားလေးဘသူ့ကိုမှဂီးမဆိုင်တယ်လို့ဖြစ်နေတယ်သူကဒီနှစ်10တန်းဖြစ်ပြီးမြို့ထဲကအကြောင်းမှကြောင်းတက်တယ်သူနဲ့တခါတခါကြက်တောင်ထွက်ရိုက်တဲ့လူကသူ့အကိုဝမ်းခွဲတော်တယ်သူကကြက်တောင်ရိုက်တဲ့အခါမှာဘောင်းမိအတူဒါမှမဟုတ်စကတ်တူလေးနဲ့ရိုက်လိရှိပါတယ်မောင်နှမဝမ်းခွဲတော်ပေမဲ့နေတာထိုင်တာဖက်လေတကင်းရှိလွန်းလို့မျက်စိနောက်တယ်စတဲ့စကားတွေပါကျွန်တော်ကလည်းသူတို့နားမှာရောင်ချာနဲ့ရဲရင်ပဲဖြစ်ဖြစ်တယောက်တည်းဂေါ်လီရိုက်ချင်ရင်ဂေါ်လီကိုသူတို့ဘက်ကိုရအောင်ဖြစ်ပြီးသွားကောက်ရင်းနဲ့ပဲဖြစ်ဖြစ်နားထောင်လေးရှိပါတယ်အကူကာလသားကြီးတွေကကျွန်တော်အနားရောက်လာတဲ့အတွက်ဘာမှစိတ်အနှောက်အယှက်ဖြစ်ဟန်မတူပါဘူးကျွန်တော်လုံးဝကလေးလိုသဘောထားတဲ့အတွက်အေးဆေးပါပဲသူတို့ပြောတာနားထောင်ရင်အဲ့ဒီမမနဲ့ကျွန်တော်လိုရဲစကားပြောမှုတဲ့သူရှိသလားလို့မသိမသာနားဆွင့်ရတာလည်းအမောပါပဲဘသူစီကမှမကြားဘူးတဲ့အတွက်ကျွန်တော်ဟာခုဘာသာကိုကြိတ်ဝမ်းသာနေမိတယ်ကျွန်တော်ဟာသူတို့ထက်သားတယ်လို့လဲကိုရင်ကော့နေမိတယ်ကျွန်တော်တို့ဒီလိုစကားပြောဖို့ခဲ့တာကိုတော့အကူကာလသားကြီးတွေကိုမပြောပါဘူးမယုံမှဆိုးရရဲ့အကူညီတောင်းမှဆိုးရရဲ့ကြောင့်ပါသူတို့အားလုံးအဲ့ဒီမမကိုကြိုက်နေတယ်လို့ကျွန်တော်စိတ်ထဲမှာလည်းထင်နေခဲ့တယ်နောက်ထပ်အဲ့ဒီမမအကြောင်းကိုကြားရတာကတော့မိမကြီးတွေမိမလက်တွေစုံကြလေးရှိတဲ့မဝင်းကားဆိုင်ပစ္စည်းလေးပါလေးအပေါင်ခံတတ်တဲ့ကျွန်တော်အတော်အိမ်နဲ့သူတို့နေကင်းတန်းတုတ်ကြတဲ့ညောင်မင်ကုန်းအောက်မှာပါပဲသူတို့စီကကြားရတာတော့အဲ့ဒီမမတို့ဟာအရင်တုန်းကချမ်းသာတယ်နောက်မှအထည်ကြီးပြက်ဖြစ်ပြီးဒီကိုပြောင်းလာနေတာဆိုတာရဲ့တချို့ကလည်းမြို့တွေကတိုက်အိမ်ကိုရောင်းအမွေခွဲပြီးရောက်လာတာလို့ဆိုတယ်သူမိဘတွေကကက်ဆက်ရောင်းတဲ့အလုပ်ကိုလုပ်ပြီးသမီးဖြစ်သူကိုအရန်ချစ်ကြတယ်အရင်နေခဲ့တဲ့ရက်ကွက်မှာရှိတဲ့ကောင်လေးတွေကအတင်းလိုက်အတင်းကြိုက်ဖြစ်ကြလို့ဒီဘက်ကိုပြောင်းလာတယ်စသည်ဖြစ်မှာပဲအဲ့ဒီမိမကြီးတွေစီကတန်ဖိုးအရှိဆုံးသတင်းကတော့အဲ့ဒီမမရဲ့နာမည်ကိုသိရတာပါပဲဖြူစင်စင်တက်တဲ့လှလှအေးမဝင်းကြီးမခင်ကြီးမဆန်းဝင်းစတဲ့ကျွန်တော်သိရသမျှမိန်းကလေးနာမည်တွေထဲမှာတော့အဆန်းဆုံးနဲ့အလှဆုံးနာမည်ပါပဲသူ့အိမ်ကသူ့ကိုမိစဉ်လို့ခေါ်ကြောင်းလဲသိခဲ့ရတယ်ကျွန်တော်စိတ်ထဲမှာမမစင်လို့အဲ့ဒီကလေးကသူ့ကိုချိတ်ခေါ်ခဲ့ပါတယ်ကြ
ကျောင်းရတဲ့တနေ့ကျွန်တော်မမစင်တို့အိမ်နားမှာကစားကြပါတယ်ယောက်ျားလေးရောမိန်းကလေးတွေရောအစုံပါပဲကစားနည်းကတာတေကြီးနဲ့မဆိန်ရင်လို့ကျွန်တော်တို့ခေါ်ကြတဲ့နီးခမအုပ်စုနှစ်ဖွဲ့ခွဲနာမည်ဝက်တီပေးပြီးလှဲကြတဲ့သူကိုမျက်စိမှိတ်ပြီးခေါင်းဆောင်ကခေါ်တဲ့နာမည်ဝက်နဲ့လူကထလာပြီးမျက်စိမှိတ်ထားသူ့ကိုခေါင်းတို့ပြီးကိုနေရာကိုပြန်ထိုင်မျက်စိအမိတ်ခံရတဲ့သူကသူ့ကိုခေါင်းတို့သူကိုရအောင်ဖွာတဲ့နီးပါကစားကြတော့ထုံးစံတိုင်းညင်းကြခုံကြနေပေါ့ခင်ဗျာညင်းခုံဆူနေနေကြတော့ခေါ်တန်တန်နှစ်တန်ကြားပြီးတငယ်ချင်းတွေအကုန်ညင်းတာရက်သွားလို့လှည့်ကြည့်တော့မမစင်ရဲ့ကျွန်တော်ရွေးပြီးလက်ရက်ခေါ်နေတာခင်ဗျပထမတော့ကျွန်တော်ကြောင်နေပါသေးတယ်မမစင်ကပြုံးပြီးထက်လက်ရက်ခေါ်တာရဲ့ဘေးကဟဲ့နင့်ကိုခေါ်နေတာနင့်ကိုဆိုတော့မှသတိဝင်ပြီးကျွန်တော်ပြေးသွားမိတယ်အနားရောက်တော့မောလို့ဗျာစိတ်ထဲမှာလဲဒီဘစ်ချမ်းပဲသတိရတယ်ငါ့ကိုဝဲကိုင်းပြန်ပြီးပေါ့လေခြံစည်းရိုးနားရောက်တော့မမစင်ကပိတ်ထားတဲ့သူ့ခြံတကားလေးကိုအသာဟသူ့ကိုယ်လေးတစ်ပိုင်းလောက်အပြင်ကိုထွက်ပြီးတော့မင်းတို့ကစားနေကြတာလားဟုတ်လားဟုတ်ကဲ့အေးကစားရင်တူတူကစားကြကွာမမစားချင်နေတာကွာသိလားဟုတ်ကဲ့မမစင်ဟင်မင်းမမနာမည်ကိုသိတာလားကိုဆရာကြီးကျွန်တော်တုံလို့ကြောက်လန့်သွားပုံကတော့မပြောနဲ့တော့ဗျာဘာပြန်ပြောမှန်းလည်းမသိတော့ဘူးမမမျက်နှာကိုလည်းမကြည့်ရတော့ဘူးကျွန်တော်ဟာအပြစ်ရှိသူတယောက်လိုခေါင်းကိုငုံချထားမိတယ်တိထားရင်လည်းပြီးရောတိမဆူကြနဲ့တော့သိလားစကားဆုံးတာနဲ့ကျွန်တော်ခေါင်းကိုတစ်ချက်တက်တာခံရလို့မော့ကြည့်တော့မမစင်ကသူ့လက်ကိုပြန်ရုပ်ပြီးနေပြီပြီးတော့ကျွန်တော်ကိုပြုံးကြည့်ပြီးကိုယ်တစ်ပိုင်းပြန်ဝင်တကားပိတ်ပြီးထွက်သွားတယ်ကျွန်တော်ပြန်ရောက်လာတော့တငယ်ချင်းတွေအားလုံးကကျွန်တော်တအံ့အော်နဲ့ဝိုင်းငင်းနေကြတယ်ကျွန်တော်လည်းအယမ်းပျော်ပြီးတော့ကျွန်တော်အယမ်းဂုဏ်ယူနေမိတာအမှန်ပဲဟဲ့နင်းနဲ့သူနဲ့သိတယ်ဟုတ်လားရဲဝင်းအေးသိတယ်ဘာပြောတာလဲတူတူကစားတဲ့သူစားချက်နေတာတဲ့ဒါနဲ့ကျွန်တော်တို့လည်းနေရာနည်းနည်းရွှေ့ကစားကြပါတယ်ကစားဝိုင်းကခဏပဲတိတ်ပြီးပြန်ဆူတာပါပဲဒါမဲ့ကျွန်တော်ဆက်မကစားချင်တော့ဘူးကစားရတာဘလို့မှစိတ်မပါတော့ဘူးကျွန်တော်စိတ်ထဲမှာကစားရတာဟာဘာတိတ်ပဲမှမရှိတော့သလိုပဲဒါနဲ့မအေးမြင့်ကိုကျွန်တော်နဲ့မမစင်တီးတာဘသူ့ကိုမှမပြောဘူးမှားပြီးကစားဝိုင်းကထွက်လာခဲ့တယ်အိမ်ကိုရောက်တော့လေကျွန်တော်တနေရာထဲမှာငြင်ထိုင်လို့မရအောင်ဘာလို့မှလည်းမသိဘူးအမေကတော့အရင်နေကုန်အောင်ဆော့ပြီးမိုးချုပ်မှပြန်လာတဲ့ကျွန်တော်ကိုထူးဆန်းနေတယ်လို့ကြည့်တယ်ကျွန်တော်ရင်ထဲမှာနေလို့မကောင်းဘာတွေမှမသိတာတွေပုံနေခဲ့ပါတယ်နောက်နေ့တွေကျတော့အဲ့ဒီခံစားမှုတွေပျောက်သွားပါတယ်ဒါပေမဲ့ကျွန်တော်တာတီကြီးနဲ့မဆိန်ရင်မကစားတော့ဘူးကလမစီမနှင်းတော့ဘူးဂွေမလိမ့်တော့ဘူးစစ်တိုက်တန်းတို့ပြေးပုံးတို့ကိုလည်းမကစားတော့ပါဘူးဂေါ်လီတော့ရိုက်နေတော့မယ်ကျွန်တော်ကဂေါ်လီရိုက်ကောင်းတဲ့သူဆိုတော့စိန်ခေါ်တဲ့သူကောင်းကောင်းရှိရင်ရိုက်ဖြစ်ပါတယ်နောက်တစ်ချက်ကကျွန်တော်တို့ဂေါ်လီရိုက်ပွဲဟာပတ်စံကြီးရိုက်ကြတာမို့ကာလသားတွေပါတက်လို့ဂေါ်လီကစားတာဟာကလေးကစားနည်းမဟုတ်ဘူးလို့ကျွန်တော်ထင်လို့ပါအဲ့ဒီနေ့ကစပြီးကျွန်တော်ဟာတက်နိုင်သမျှကလေးကစားနည်းတွေကိုရှောင်လာခဲ့တာသတိထားမိတယ်အရင်တုန်းကလိုချွေးတန်ရွှေရွှေနဲ့မျက်နှာအစီပြန်နေရတာထက်အဝိစားတက်တက်ရဲရဲနဲ့တနခါကိုဖုံနေအောင်လိမ့်တက်လာပါတယ်ကျွန်တော်စိတ်ထဲမှာအကြီးမားဆုံးပြောင်းလဲမှုကတော့ကင်းထဲမှာလက်ဖက်ရည်ဆိုင်ထဲမှာစပင်းညက်ဆိုင်ရှိမှာထိုင်တက်လိရှိကြတဲ့ကျွန်တော်ထက်9နှစ်ကနေ10နှစ်အထိကြီးတဲ့ကာလသားကြီးတွေကိုကျွန်တော်ပြိုင်ပွဲဖြစ်သတ်မှတ်တာပါပဲပြိုင်ပွဲဖြစ်သတ်မှတ်တဲ့ပြင်ကျွန်တော်ကတော့သူတို့ထက်ပိုသားတယ်လို့ထင်နေမိတယ်မမစင်ကကျွန်တော်ကိုစကားပြောရင်းနှီးအောင်နေတာ哦သူတို့ကတော့အနားတောင်ကက်လို့ရတာမဟုတ်ဘူးမလားဒီနေ့ကျွန်တော်မမစင်တို့အိမ်ဘေးလမ်းကြားကလေးတွေကနေစာအုပ်ဆိုင်ကိုထွက်လာခဲ့တယ်အခုတော့ကျွန်တော်အဲ့လမ်းကြားကလေးကိုရေးရေးဖြစ်ရနေပါပြီလမ်းကြားကလေးကိုရောက်တိုင်းရင်ထဲမှာရှိမ့်မြမြနဲ့ကျွန်တော်ဟန်တခွဲသားနဲ့လမ်းလျှောက်ရတာကိုတော်တော်ဆွဲလန်းနေတာကိုခင်ဗျကျွန်တော်မျောလင်းချက်နဲ့ခိုးကြည့်တော့မမစင်ကိုပဒင်းပေါက်နားမှာရက်နေတာတွေ့ရတယ်ခင်ဗျကျွန်တော်လမ်းဖြန့်ပြီးမျက်နှာပြန်လွှဲတော့ခေါ်တန်ကိုကြားရတော့တာပဲဟိတ်လောင်းကျွန်တော်တော်တော်တုံလှုပ်လှုပ်နဲ့ပဒင်းပေါက်နာကိုသွားရတာပါကျွန်တော်တွေ့မလားလို့နေ့စဉ်မျောလင့်ပြီးဒီလမ်းကလေးကအချိန်ချင်းဖြတ်ခဲ့ရဘူးတာ哦မင်းဆောင်ဆိုင်သွားမလို့လားဟုတ်လားဟုတ်တယ်အမေမင်းလက်ထရဝိထုတွေလားဘာတွေလဲပြစမ်းကျွန်တော်လက်ထရဝိထုတွေကယူဝရီခင်စိန်လိုက်နဲ့ညိုဝင်းတို့ရဲ့ဝိထုတွေပါမမစင်ကတီးချကြည့်ပြီးပြုံးရင်းနဲ့စာအုပ်တွေကိုပြန်ပေးပါတယ်မင်းကအလားသားပဲကွစာကြီးပေကြီးတွေဒီရေနဲ့ဖတ်လို့ပါလားမင်းဖတ်တာလားမင်းကလူကြီးတွေဖတ်တာလားကျွန်တော်ဖတ်တာပါ
စာကြဘူးလေးပေါ်ဟုတ်လားမမအတွက်လမ်းကြုံရင်ကာတွန်းငှားခဲ့ပေးပါလားပြာလောင်ဖြစ်ဖြစ်တမိန်ဘောတို့ဖြစ်ဖြစ်ထမင်းလည်းရရင်လည်းငှားခဲ့ပကြီးကိုမောင်တို့ဘာလို့ဖတ်ပါလားပကံခေနောက်ခံဇက်လန်းတွေရေးတာအရန်ကောင်းတယ်ကျွန်တော်တစ်ချက်လေးမှနောက်မဆုတ်ပဲရေရဲဝုန်းဝုန်းပြောခဲ့တာပဲကျွန်တော်ဟာစာအုပ်တွေနဲ့ပတ်သက်ရင်ငငယ်ကလေးကပြောရဲဆိုရဲတတိရှိတတ်ပါတယ်မမစင်ကပြုံးပြီးကျွန်တော်ခေါင်းတစ်ချက်ပုတ်ပါတယ်အေးငှားခဲ့ကွာအင်းရှိကနေမပေးနဲ့နော်တီလာခေါင်းညိတ်ပြပြီးကျွန်တော်စာအုပ်ဆိုင်ကိုတချိုးလေးလစ်တော့တာပဲပြန်လာတော့မမစင်အတွက်ကာတွန်း၄အုပ်တောင်ပါလာပါတယ်ကျွန်တော်အတွက်လည်းတက္ကသိုလ်ဘုံနိုင်နဲ့မင်းကျော်ဝိတု2အုပ်ပါလာတယ်မမစင်ကကာတွန်းတွေလှမ်းယူရင်ခဏနေအောင်ဆိုပြီးပျောက်သွားပါတယ်အဲ့ဒီချိန်မှာကျွန်တော်သတိထားမိတာကက်ဆက်တန်ပါကက်ဆက်ကိုကျွန်တော်သိကြိုက်တာပဲကျွန်တော်တို့14နှစ်သားအရွယ်လောက်တုန်းကကက်ဆက်ဆိုတာအိမ်တိုင်းမှာရှိတဲ့ပစ္စည်းမဟုတ်ဘူးကက်ဆက်ရှိတဲ့အိမ်ဟာချမ်းသာကြွယ်ဝပြည့်စုံခြင်းဆိုတဲ့အဓိပ္ပာယ်ကိုပါပေးပါတယ်ကက်ဆက်ဘယ်နားမှာရှိတယ်ဆိုတာမမြင်ရပေမဲ့ကက်ဆက်တန်တူးတူးညီညီလေးကိုကြားနေရတာတော့အမှန်ပဲကျွန်တော်ကတချင်းဆိုတာကိုရေဒီယိုကလာမှနားထောင်ရတဲ့ကောင်ရေဒီယိုတောင်အိမ်ထဲမှာရှိတာမဟုတ်ဘူးကျွန်တော်အိမ်မှာတော့တစ်သားနဲ့လှုပ်ထားတဲ့ရေဒီယိုကလေးတစ်လုံးရှိပါတယ်အဲ့ဒီအချိန်မှာမမစင်ပြန်ရောက်လာပြီးရော့ဆိုလှမ်းပေးတယ်ကြည့်တော့တိတ်ပံတစ်စိတ်တံမြာပေါင်းတစ်ထုပ်ခမကျွန်တော်တို့နားဈေးဆိုင်တွေမှာအဲ့လိုမုံမျိုးမရှိပါဘူးကျွန်တော်ဝမ်းသာသွားပြီးထူပူသွားတာပဲမုံကိုရတာထက်ကျွန်တော်ကိုစေတနာရှိတာကိုဝမ်းသာတာပါမင်းနဲ့မရဘူးသူရဲဝင်းအော်အေးမနေ့ပြန်ဆောင်းအိမ်လည်းဝင်ခဲ့အောင်နော်နောက်နေ့တွေမှာမမစင်နဲ့ကျွန်တော်တနေ့တစ်ချိန်တော့တွေးကြရပါတယ်စာအုပ်ဆိုင်ရပြန်လာတိုင်းမမစင်အတွက်ကာတွန်းတွေပါလာတတ်တယ်လို့ကျွန်တော်အတွက်လည်းထူပိတ်ကြီးပိတ်ဆိုတဲ့စာအုပ်တွေကိုရွေငှားလာမိတယ်ကျွန်တော်ဒီလိုစာအုပ်တွေဖတ်တယ်ဆိုတာကိုမမစင်ကအထင်ကြီးတယ်ဆိုတာကိုကျွန်တော်လက်မလွတ်နိုင်ဘူးတယောက်ယောက်ကဒါမှမဟုတ်ဆရာကဒီလိုစာမျိုးတွေဖတ်ပါလို့ညွှန်ကြားရင်တောင်မှကျွန်တော်အဲ့လောက်ဖြစ်မှာမဟုတ်တာသိကြတယ်ကိုဆရာကြီးအခုတော့မမစင်ရဲ့တေဟုတ်ပါလားဆိုတဲ့စကားလေးတစ်ခုနဲ့ကျွန်တော်ဖတ်လိုက်တဲ့စာတွေကိုနဲတာမဟုတ်ဘူးတနေ့တော့မမစင်ကြောင့်ကျွန်တော်ဝမ်းနေရတဲ့အဖြစ်တစ်ခုနဲ့ကြုံပါတယ်အဲ့နေ့ကကျွန်တော်ကာလာသားတွေနဲ့အတူကင်းတင်းနားမှာထိုင်နေတဲ့အချိန်မှာကျွန်တော်ဟာအားရင်ကာလာသားတွေနားသွားလိရှိပါတယ်သူတို့နဲ့နေရတာကိုကစားရတာထက်ကျွန်တော်ပိုပြီးအရသာတွေ့နေတာအမှန်ပဲပြီးတော့သူတို့မမစင်ကြောင့်ပြောကြရင်ကျွန်တော်ကငြိမ်ပြီးနားထောင်နေတတ်တယ်သူတို့ပြောတဲ့အထဲမှာအမားတွေမဟုတ်တာတွေပါရင်တော့ကျွန်တော်ကပြုံးနေလိုက်တာပေါ့တခါနှခါဝင်ပြောဘူးတော့ကကိုမြင့်အောင်ကဟဲ့အောင်ကလေးလိုနေစမ်းကွာလို့လှမ်းငေါက်တာနဲ့ကျွန်တော်နောက်ဘယ်တော့မှဝင်မပြောတော့ဘူးထုံးစံတိုင်းပဲအဲ့နေကသူတို့မမစင်အကြောင်းပဲပြောနေကြတာပါပြောနေကြရင်နဲ့သူတို့အားလုံးတန်းအော်နဲ့လှမ်းကြီးကြလို့ကျွန်တော်လှမ်းကြည့်တော့မြင်ရတဲ့မြင်ကွင်းကမယုံနိုင်စရာပါမမစင်ရဲ့လေမမစင်ကအင်ဂျီခတ်တူကလေးနဲ့ဖလဲချင်းပေါင်းပြီးအချက်ကိုဝစ်လို့ကိုနဲ့ကားလမ်းမပေါ်မှာရှောက်သွားနေတာခဏမင်တက်သွားပြီးတဲ့နောက်နဘေးကအတန်တွေကစူညံသွားတာပဲကျွန်တော်နားပိတ်ထားကြမလို့ပါဘူးကျွန်တော်တိစိတ်ကဥနေပြီးဘာလို့မှမကြားရတော့တာတကယ်ပါပဲကျွန်တော်ဘဝမှာအရွယ်ရောက်ပြီးကစားမိန်းကလေးတယောက်ကိုဂျင်းမောင်းဘီနဲ့ပထမအဦးဆုံးတွေ့ဘူးခဲ့တာအမှန်ပါပဲခုတည်းထိဂျင်းမောင်းဘီနဲ့ကောင်မလေးတွေကိုလှမ်းတွေ့ရရင်ရင်ထဲမှာညှို့တွတ်မိုင်းတိုင်းဖြစ်နေတော့ပဲကျွန်တော်ဘာမှမပြောပဲကင်းတဲကနေပြန်လာပြီးစောင်းကောင်းပြီးချုံအိတ်တော့တာပဲမျက်စိမိတ်ထားတဲ့ကျွန်တော်ကဘာထဲမှာကျွန်တော်ဟာဂျင်းမောင်းဘီဝစ်ထားတဲ့မမစင်ကိုမြင်နေတယ်ဒီလိုဝစ်ထားတာဟာသူ့ရီးစားနဲ့တွေ့ဖို့သွားတာပဲလို့လဲစိတ်ထဲမှာစွဲနေတယ်စောင်းချုံထိုင်းကျွန်တော်မောလာတယ်နောက်ဆုံးတော့အိပ်ပျော်သွားပါတယ်နူးလာတော့ည9 နာရီအပြင်မှာမိုးတွေကတဲတဲမဲမဲရွာလို့အဲ့ဒီအတွက်ကျွန်တော်တုံ့ပြန်မှုက4 ရက်လောက်မမစင်တို့ရဲ့လမ်းကြားကိုရောအိမ်ရှိကိုရောမသွားရပါပဲကျွန်တော်ဘဝမှာတော့4 ကဘာလောက်လို့ထင်နေတယ်9 ရက်မြောက်နေ့ကျတော့မနေနိုင်တော့ဘူးအခုဆိုရင်မမစင်ကျွန်တော်ကိုမျောနေလောက်ပြီလို့ပဲတွေးနေတာ哦စာအုပ်တွေအပ်ဖို့ကိစ္စရှိသေးတယ်မဟုတ်လားဒါနဲ့ကျွန်တော်ကြနဝစ်စားပြီးမမစင်တို့အိမ်ရှိကတစ်ပင်ရိပ်အောက်မှာတွားထိုင်နေလိုက်တယ်ကစားနေတဲ့တငယ်ချင်းတွေရှိပေမဲ့ကျွန်တော်ဝင်မကစားဘူးထိုင်နေတော့မမစင်တို့အိမ်ဘက်ကကက်ဆက်တန်ကိုကြားပါတယ်တချင်းတန်မဟုတ်ပါဘူးကက်ဆက်ဇလန်းခွေပါကျွန်တော်လည်းလှည့်မကြည့်ဖို့ဆုံးဖြတ်ထားတော့နားအာယုံပဲစိတ်ထားရတယ်တိတ်မကြောက်ဘူးကျွန်တော်နားထဲမှာဟိတ်ကိုရဲဆိုတဲ့အတန်ကိုကြားရတော့တာပဲပထမကျွန်တော်လှည့်မကြည့်ဘူး
3 4 ခုထက်လည်းပိုမခံနိုင်ပါဘူးမမစီရင်လေစပင်းလေးနှစ်ဖက်ကိုခွဲပြီးဘေးတစ်ပတ်တစ်ချက်မှစီးလို့အိမ်နေအင်ကြီးလက်ပြက်ကလေးနဲ့ရေလက်မောင်းသားလေးတွေကလည်းဝင်းလို့ခမညာမင်းဘာဖြစ်လို့အိမ်ဘက်မလာတာလဲမင်းကိုရှာနေရ3 4ရက်ရှိနေပြီကျွန်တော်ကခေါင်းငုံရင်းနေပဲမေးလိုက်ပါတယ်စောက်တွေအဖို့လားအေးပေါ်ကွာမင်းမလာနဲ့အနည်းကကြီးတော့ကိုပဲအခိုင်းလိုက်ရတယ်ဆိုင်တီးလို့လားတီးတယ်လေခန်းကော်ရိတ်တာလည်းနေရမဟုတ်လားနေပါအောင်အခုမင်းပါလုံနေရလေဇလန်သားထောင်နေတာအော်အေးမင်းကဇလန်ကြိုက်တာပဲကဲလားအိမ်ထဲမှာဝင်သားထောင်လာလေမမစင်ကကျွန်တော်လက်ကိုအတင်းဆွဲခေါ်သွားတယ်ကိုဆရာကြီးကျွန်တော်မှလေထဲပစ်ပြီးလွှင်းလိုက်ရတယ်လို့ဒီရွတ်တိုက်ပါသွားတာခင်ဗျာမမစင်ရဲ့လက်နဲ့ကျွန်တော်ရဲ့လက်ထိလိုက်ရတဲ့အချိန်မှာကျွန်တော်ဘာကိုမှမသိတော့ဘူးသတိစဝင်တာကမမစင်တို့ရဲ့အိမ်ရှိတကားဝါကိုရောက်တော့မှပါကျွန်တော်ကရုံရင်နဲ့အဝင်တကားဝါမှာထိုင်ချတော့အိုးအဲ့ဒီမှာမထိုင်နေလေကွာအိမ်ထဲဝင်ထိုင်ပြီးနားထောင်ဝင်ပါကွကျွန်တော်မရေတရဲဝင်ပြီးကက်ဆက်နဲ့မနီးမဝေးမှာထိုင်ပါတယ်ကက်ဆက်ဆိုတာကိုလည်းနီးနီးကက်ကက်မြင်ဘူးတာလေဒါပထမဦးဆုံးအချိန်မှာဖွင့်ထားတဲ့ကက်ဆက်ဇလန်ကမင်းသက်ငှပြီးဆရာကြီးမြခိုင်းနဲ့မမစင်ကတော့ဆိုဖာလေးပေါ်မှာထိုင်လို့ကျွန်တော်စိတ်ဆူပြေသွားပါပြီကျွန်တော်3 4ရက်မလာတာကိုသူချော့တာပဲလို့စိတ်ထဲကဂျင်းနဲ့ကလေးကစိတ်ဆူပြေနေပါပြီမမစင်ဒေးဗစ်ချန်စားမလားကျွန်တော်စကားဆုံးတော့မမစင်ကပြုံးတယ်မစားပါဘူးကွာနေခင်းဆိုသိပြင်းတာပဲသိလားမင်းလည်းနေခင်းပြင်းရင်လာနော်ကဘာလောကကြီးထဲမှာနေရတာကျွန်တော်အချိန်နဲ့ဆုံးချင်းကအဲ့ဒီကစတာပါပဲကျွန်တော်ကက်ဆက်စကားအသံတွေကိုအာယုံစိုက်ပြီးနားထောင်နေလိုက်တယ်အဲ့ဒီခါကျွန်တော်တို့ဟာတနင်္ဂနွေနေ့ရောက်မှပုံပြင်းတဲ့ဇလန်းပမာကိုနားထောင်ရတဲ့ကောင်တွေဆိုတော့အဲ့ဒီခွင့်ရမျိုးဟာရတော့ရခဲ့ပါပဲဇလန်းကလည်းဂမ်ဘီယာနဲ့စုံတော့ရောမွေထားလေတော့ကျွန်တော်အကြိုက်ပေါ့ဇလန်းဆုံးလို့မမစင်ကိုနှုတ်ဆက်ပြီးပြန်ထွက်လာတော့ကျွန်တော်ကစားဖော်တွေကငေးလို့ခမညာအန်အော်တဲ့အားကြတဲ့အဲ့ဒီမျက်လုံးတွေရှိမှကျွန်တော်ရင်ုံကလေးကိုမောက်ပြီးရှောက်ခဲ့မိတာဝင်ခံရမှာပဲဒီကိစ္စကိုဘယ်သူမှတော့မပြောနဲ့နော်လို့ကျွန်တော်တယောက်ကိုမှမတားခဲ့ပါဘူးပြောကြစမ်းပါတလောကလုံးကြောင်းပြောလိုက်ကြစမ်းပါအဲ့ဒီနောက်ပိုင်းမှာကျွန်တော်ကလေးကစားနည်းတွေဘာကိုမှမကစားတော့ဘူးနေ့တိုင်းမမစင်စီမှာကက်ဆက်ဇလန်တွေသွားနာထောင်နေတခါတလေမမစင်နဲ့စာအုပ်ဆိုင်ကိုအတူသွားတယ်ကျွန်တော်လာနေကြမို့လားတော့မသိဘူးသူ့အိမ်ကကျွန်တော်နဲ့ဆိုရင်အပြင်ကိုလွှတ်လေရှိတယ်လူပြိုကာလသားတွေထိုင်နေကြတဲ့ကင်းထဲရှိစပင်းညက်ဆိုင်ရှိရနေမမစင်နဲ့အတူဖျက်ရရင်ကျွန်တော်သိပျော်တာပဲဟိုလူတွေရမ်းអော်တဲ့ခါမျိုးဆိုရင်မမစင်ကကျွန်တော်ပခုံးလှမ်းဖက်ပြီးရှောက်တက်တယ်အဲ့လိုအချိန်မျိုးမှာကျွန်တော်ကအသေးနှလုံးကိုရွှေတလေစုပေးလိုက်တယ်လို့ရင်တကုတ်ကုတ်နဲ့ပေါ့ကျွန်တော်ကမမစင်တို့ရဲ့အိမ်ရှိတကားကိုပိုင်နိုင်တွန်းဖွင့်ပြီးကက်ဆက်ဇလန်ဝင်နားထောင်ချိန်မှာချန်ရှိရစ်တီလုံနေတဲ့တငယ်ချင်းတွေရှေ့မှာလဲရင်ကိုကော့ထားတာပါပဲကျွန်တော်ကြည့်ရတဲ့ကောင်တွေဆိုရင်တော့ခြံတကားကိုပေးဖွင့်ပြီးအိမ်ရှိတကားဝမှာထိုင်ခိုင်းတက်တယ်ကြည့်မရရင်တော့နေပြီးတော့အပြင်မှာပဲမမစင်ကလည်းကျွန်တော်ခေါ်သွင်းတဲ့လူတွေကိုဘာမှမပြောပါဘူးပြီးတော့ကျွန်တော်ကိုကက်ဆက်ဖွင့်တာပိတ်တာအေးဆိုင်ဘီဆိုင်ပြောင်းတာအတန်တိုးတာကျဲတာတွေကိုလည်းပြထားသေးတယ်ကျွန်တော်ကက်ဆက်ကလုတ်ကိုလှမ်းကင်ရင်ဟိုကောင်တွေမျက်လုံးပြူပြီးမျက်စံကလေးကလေးနဲ့ပေါ့ဗျာကျွန်တော်အိမ်ကလည်းမမစင်တို့အိမ်သွားမလို့ဆိုပြီးရောပဲဘာကိုမှမပြောတော့တာအဲ့ဒီလိုနဲ့3 4လလောက်ကြာမှကျွန်တော်ဟာညဆိုရင်12နာရီကျော်မှအိတ်တက်လာတယ်အိမ်နေရင်အင်ဂျီလက်ပြက်ကလေးဝစ်တဲ့နေ့မျိုးမှာဖြူဝင်းမွတ်နေတဲ့မမစင်ရဲ့လက်မောင်းကလေးတွေလက်သိန်းတွေစိုးပြီးကစားလက်သေးကလေးတွေကိုလေးနဲ့မှုတ်ဟန်လေးတွေဒေးဗစ်ချန်ကိုငံပြားရည်ငြုပ်သီးမှုန်နေနေပြီး2 ယောက်ခိုးစားရတာတွေသူ့စပင်စိတ်ရှည်လက်ရှည်ဖီးပြီးချစ်ဆန်ပြီးချစ်နေတဲ့ဟန်ကလေးတွေအဲ့ဓာတွေကိုစဉ်းစားရင်အိမ်မရဖြစ်ခဲ့တယ်ဂေါ်လီရရင်ကြော်ထွေးကိုဘလို့နိုင်အောင်ရိုက်ရမလဲမြင်းမောင်ရှာလို့မတွေ့အောင်ပြီးပုံကစားရင်ဘယ်နေရာပုံးမလဲတေခွင်းပြည့်ရင်မူတူးကိုဘလို့နိုင်အောင်ပြစ်မလဲထုတ်စည်းတွင်းရင်မလှယူကိုဘလို့မိအောင်ဖမ်းမလဲဆိုတဲ့အိမ်မက်တွေထက်ကျွန်တော်စိတ်ကူးမိုးကောင်းခင်ဟာကျေပြန့်လာခဲ့တယ်ကျွန်တော်ရင်ခုန်တာပြားရည်မြစ်ထဲကူးခဲ့တယ်ကျွန်တော်ဟာကိုယ်သဘောကျတဲ့ကြပြအတူလေးတွေကိုပုံစံနည်းနည်းပြောင်းပြီးကိုကြီးတလူလိုပါလို့ကူးရေးတက်လာခဲ့တယ်
ကျွန်တော်ဟာကလေးလိုနေတတ်သမျှမနေတော့ပဲကျွန်တော်စိတ်ထင်ဟာလူကြီးလိုနေလာခဲ့တယ်ရင်ခုန်နေပြီလေကျွန်တော်ရင်ခုန်နေတဲ့အရာနဲ့လက်ရောညီထွေအောင်နေရတော့တာပေါ့ဗျာအဲ့ဒီနေ့ကတော့တော်တော်လေးရင်ခုန်ပါတယ်ရင်ခုန်ဆိုဘဝမှာပထမဦးဆုံးခုန်နေရင်မို့ဘယ်တော့မှပြန်မရနိုင်တော့တဲ့နီးမျိုးနဲ့ကိုခုန်တာပါနေကင်းဘက်မမစင်နဲ့အမြဲရှိတတ်တဲ့သူ့အတော်က10ရက်ကွက်ဈေးကိုဈေးဝယ်သွားပါတယ်ကျွန်တော်နဲ့မမစင်2ယောက်တည်းရေကက်ဆက်မှာဖွင့်ထားတဲ့တခြင်းကပန်းပြေမတခြင်းကို့အသေးပန်းလေးတစ်ပွင့်ကိုပန်းပြေမလေးလက်သူသာပေးရဖို့မှန်းရွယ်လာခူးချွေမှာစိုးမိတယ်ကွာကျွန်တော်ရုတ်တရက်အတန်တိုးပြစ်လိုက်တော့မမစင်ကလှမ်းကြည့်ပါတယ်စီးကျက်လိုက်နေတဲ့သူ့ခြေထောက်ကလေးတွေလည်းရက်သွားတယ်ဘာဖြစ်လို့လဲဆိုတဲ့သဘောနဲ့ကျွန်တော်ကိုလှမ်းကြီးကြည့်နေတဲ့မမစင်အနာကိုကျွန်တော်အတင်းစွဝင်သွားတယ်ရင်တွေခုန်လွန်းလို့ဘာတန်ကိုမှမကြားရတော့တဲ့အထိပဲလက်နဲ့ဒူးတွေတုံနေတာပဲမှတ်မိတယ်ကျွန်တော်အောက်ကိုကြိတ်တင်ရတယ်မမစင်ကျွန်တော်ကိုချစ်လားအာတင်မီမေးရလို့လေတန်းကမဆန့်မိပါဘူးမမစင်ကပထမအံ့ဩသလိုကြည့်နေတယ်9စက္ကန့်လောက်ကြာမှပြုံးနေပြီးတော့ကျွန်တော်လက်မအောင်ဆွဲကင်ပြီးသူ့နဘေးကဆိုဖာပေါ်ဆွဲချရင်ဘာများလဲလို့ချစ်တာပေါ့ကွကျွန်တော်သတိလစ်မလို့ဖြစ်သွားတယ်ထို့သောဖြစ်ပုံမျိုးယခုအသက်36နှစ်အထိတခါမှမဖြစ်ဘူးပါဘာလဲစိတ်ကောက်ပြန်ပြီလားဟုတ်လားမမစင်ကကျွန်တော်ခေါင်းကိုတစ်ချက်နှစ်ချက်ဖွပြီးမိတယ်ကေခဏနေဦးမမစင်ကဆိုဖာပေါ်ကလှစ်ခနဲထသွားတယ်ကျွန်တော်တကူလုံးမှာကြာနေတဲ့ကြီးမားလေးလံသောအရာတစ်ခုလွင့်ထွက်သွားသလိုပဲကေရော့ဟုတ်ပြီလားမမစင်ကျွန်တော်ကိုတခုခုလှမ်းပေးတယ်မျက်လုံးတွေပြာနေလို့ကျွန်တော်ဘာမှမမြင်ရပါဘူးကျွန်တော်တခုခုပြောဖို့ကြိုးစားပါသေးတယ်ဒါပေမဲ့ဘာတစ်ခုမှပြောလို့မထွက်ပါဘူးနောက်ဆုံးကျွန်တော်ပြေးထွက်လာခဲ့ပါတယ်အိမ်ရောက်တော့တဆက်ဆက်တုံနေတဲ့ရင်နဲ့လက်ထဲကြစ်ပါအောင်စုပ်ထားတဲ့အရာကိုဖြေကြည့်တော့တိတ်ပံတစိမ့်တံမြာပေါင်းတစ်ထုပ်ပါကျွန်တော်ဟာအိမ်နေပြီးကလေးကမမစင်စီကိုမရောက်တော့ပါဘူးနှင်းနေအရန်ကြတဲ့တနေ့မှာတော့မမစင်တို့အိမ်ထဲကပစ္စည်းတွေကိုလော်ရီကားကြီးပေါ်မတင်နေကြတာတွေ့ရပါတယ်ကျွန်တော်ဖလန်တဲ့အနှွေးအင်ဂျီလေးကိုဝေးရင်အိမ်ရှိခုံတန်းလျားကနေထိုင်ကြည့်နေမိတယ်မမစင်ကိုတော့မတွေ့ရတော့ပါဘူးနှင်းကွဲစားမှာပစ္စည်းတွေစုံလို့လော်ရီကားကြီးကအီပဲနဲ့မောင်းထွက်သွားတယ်ကားအဆုံးထိကျွန်တော်ငေးကြည့်နေမိပါတယ်မမစင်ကိုတော့မတွေ့ရတော့ဘူးအဲ့ဒီနေ့ပဲကျွန်တော်ကြားရတာကမမစင်ဟာကျွန်တော်တို့အရှိရက်ကွက်ကလူတစ်ယောက်နဲ့ကြိုက်ကြတာတဲ့အဲ့ဒါကိုသူမိဘတွေတီးသွားလို့ပြောင်းသွားကြတာဆိုပဲကျွန်တော်ဘာမှမပြောပါဘူးဘယ်သူကမှလည်းဒီအကြောင်းတွေကိုမပြောပြပြဘူးဒါပေမဲ့ဂျင်းမောင်းမီဝတ်တဲ့ကောင်မလေးတွေကိုတွေ့ရင်ရင်ထဲမှာညှို့ပြီးစိတ်ကဘယ်ရောက်သွားမှမသိအောင်ဖြစ်နေမိတော့မယ်ကျွန်တော်အသက်36နှစ်ရှိပြီ22နှစ်တောင်ကြာရောပေါ့အခုနေကျွန်တော်ကိုတွေ့ရခင်ရတဲ့လူဟာမြစ်တစ်မြစ်ကိုအလျားလိုက်ဖြတ်ကြည့်သလိုဖြစ်နေမှာပဲအမှန်တော့ဘယ်မြစ်မှသူတို့မြေဖျားခံရနေရအောင်ဖွဲ့လို့ညာလို့မရပါဘူးလူတွေလည်းကိုယ့်ရင်ခုန်တန်းကိုညာလို့မရဘူးညာရင်လည်းဘယ်သူမှသိမှာမဟုတ်ပါဘူးကိုပဲသိမှာပါကိုသိနေတာတော့ခဏလေးပြန်ပေါ်နေတာလဲဘာမှမရှိဘူးလေကျွန်တော်ဟာဆရာအောင်ချင်းထက်ငယ်တဲ့အတွက်ဆရာအောင်ချင်းထက်မာယူရဲ့ပူဆန်တယ်လို့ပြောလို့ရပါတယ်သူ့လောက်မလှဘူးလို့လည်းပြောလို့ရပါတယ်ဟုတ်ပါတယ်ဇက်သိန်းဟာထင်တယ်လို့မဖြစ်ခဲ့ပါဘူးထင်တယ်လို့မဖြစ်ပေမဲ့ဒါအမှန်ပဲလေနီကိုရဲ့အလွဲပေါင်းချုပ်ဆောင်မှဖတ်ကြားပါတယ်ခင်ဗျာ